မြန်မာစေဝါစေပစ္စည်းနှင့်ဓာခွဲဆက်သက်ခြင်းဆိုင်ရာကုန်စည်ပြပွဲ2018ရဲ့ဖွံ့ဖွဲအခမ်းအနားကိုဒီဇင်ဘာလ14ရက်နေ့ကရန်ကုန်မြို့အထက်ပန်းစုဒါလန်ရှိ Rose Garden Hotel မှာကျင်းပပြုလုပ်ခဲ့ပါတယ် Let's count together 3 2 1 Thank you all ladies and gentlemen နေ့ပြပွဲလေးကတော့ကျွန်တော်တို့ရဲ့ဒီ6ချိန်မြောက်ဒီဆေးဝါးနဲ့ဆေးပစ္စည်းဆိုင်ရာနဲ့ကျွန်တော်ဒီ laboratory 3ပစ္စည်းဆိုင်ရာကုန်စည်ပြပွဲလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ဒီပြပွဲလေးကိုစီစဉ်ဖြစ်ခါတော့ကျွန်တော်တို့ဒီလက်ရှိမြန်မာနိုင်ငံရဲ့ဒီဆေးဝါးဒီထုတ်ကုန်ပိုင်းနေပေါ့နော် PND ဟို lab accessories တွေ medical equipments တွေအစရှိတဲ့ဒီဟိုဒီဆေးဝါးနဲ့သက်ဆိုင်တဲ့ကံအခန်းကဏ္ဍလေးတိုးတက်လာအောင်ပေါ့နော်ကျွန်တော်တို့ကလည်းတစ်ဖက်တစ်လမ်းကနေပံ့ပိုးကူညီတဲ့သဘောလေးပါခင်ဗျာဒီနေ့ပြပွဲလေးကိုတော့ကျွန်တော်တို့ VES company ရဲ့ကျွန်တော်တို့ဒီMPMEA ပေါ့ဒီမြန်မာနိုင်ငံစေဝါထုတ်လုပ်တင်ပို့ရောင်းချသူများအသင်းနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ကျင်းပပြုလုပ်ရခြင်းဖြစ်ပါတယ်ခင်ဗျာ။ပြပွဲမှာတရုတ်၊ဂျာမနီ၊ဂျပန်၊မလေးရှား၊စင်ကာပူ၊ကိုရီးယား၊ထိုင်ဝမ်၊ထိုင်း၊အိန္ဒိယ၊မြန်မာ၊ဗီယက်နမ်စတဲ့နိုင်ငံပေါင်း10နိုင်ငံမှပစ္စည်းမျိုးပေါင်း150ကျော်ပါဝင်ပြသထားပါတယ်။အဓိကတော့ဒီဟာ pharmaceutical ဘိုင်းနဲ့ပါမယ်ပြီးရင် healthcare industry ဘိုင်းမှာကျွန်တော်ဒီ diapers တွေပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအယိုးဆက်တဲ့ว่าจะซื้อ accessories တွေပေါ့เนาะပြီးရင်ကျွန်တော်ဒီ laboratory 3နဲ့ equipments တွေပြီးလို့ရှိရင်ကျွန်တော်ဒီ desiccants တွေပေါ့เนาะအခု desiccants ဆိုလဲမြန်မာနိုင်ငံမှာအရန်ကိုလိုအပ်ပါတယ်ကျွန်တော်ဒီ moisture တွေကိုအရန် control လုပ်ဖို့လိုပါတယ်နှုတ်လို့ရှိရင်ကျွန်တော်တို့ဒီ mold တက်တာတွေအစရှိတဲ့ဖြစ်မို့ဒီ desiccants ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဘယ်လိုပြောရမလဲဒီစီးဝါးတွေမကဘူးအစာအတော့တွေရောကျွန်တော်နောက်ပိုင်းအဝတ်ထည်တွေရာဆက်ကျွန်တော်ဒီ video တွေမှာလည်းဒီ moisture တွေများလာတယ်အဲ့အတွက်လည်းကျွန်တော်တို့အများကြီးလိုအပ်တဲ့အတွက်တို့ပါဝင်ကြတာပါပြပွဲခမ်းနားကိုဒီဇင်ဘာလ14ရက်နေ့မှ16ရက်နေ့ထိကျင်းပပြုလုပ်သွားမှာဖြစ်ပြီးပြည်တွင်းနဲ့နိုင်ငံတကာကျွမ်းကျင်ပညာရှင်များရဲ့စိတ်ဝင်စားဖွယ်ဟောပြောပွဲအစီအစဉ်တွေကိုလည်းထည့်သွင်းပေးထားပါတယ် foreign ဘက်ကနေပြီးတော့ကျွန်တော်တို့ဒီ advanced technologies တွေပေါ့အနောက်နိုင်ငံတွေဒီတိုးတက်နေတဲ့နိုင်ငံတွေကနေပြီးတော့ကျွန်တော်တို့ဒီသူတို့ရဲ့တိုးတက်နေတဲ့ products တွေကိုဒီမှာလာရောက်ပြသမယ်အဲ့တော့ဒီကအခုဆိုလို့ရှိရင်ဒီចောင်းသူចောင်းသားတွေကိုလည်းကျွန်တော်တို့ဖိတ်ကြားထားတယ်เนาะအဲ့တော့သူတို့ကနေဒါတွေကိုလေ့လာနိုင်မယ်သူတို့လက်တွေ့အသုံးချနိုင်မယ်เนาะပြီးရင်ကျွန်တော်တို့ဒီ seminar program တွေနဲ့ကျွန်တော်တို့ဒီ3ရက်အတွင်းမှာပါဝင်ကျင်းပသွားမှာဖြစ်ပါတယ် seminar program တွေမှာဆိုလည်းဒီ cyber ဆိုင်ရာတာဝန်ရှိတဲ့ဆရာကြီးတွေကနေလာပြီးတော့လက်ရှိเนาะကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဒီစီးပွားအခြေအနေတွေကျွန်တော်တို့ဒီပြီးရင် future opportunities တွေကိုဟိုရှင်းလင်းတင်ပြသွားမှာလည်းဖြစ်ပါတယ်ခင်ဗျဟုတ်